ယခုအခါရုပ်ဆိုပူဇော်ကြရမှာကတော့ဘေးရန်မှန်းသမျှကိုအောင်မြင်နိုင်တဲ့ဂါထာတော်ကြီးပဲဖြစ်ပါတယ်ဒီဂါထာတော်မြတ်ကြီးဟာမြတ်စွာဘုရားရှင်ကိုတော်မြတ်ရဲ့အောင်တော်မူပုံတွေကိုဖွဲ့နှဲပြီးတော့တည်ကုန်းထားတဲ့အတွေ့နေ့စဉ်ရွတ်ဘတ်တရေစေခြင်းအဖြစ်မိမိတို့ရဲ့အခက်အခဲဟူသည်မြတ်အကျဉ်းစီဟူသည်မြတ်အောင်မြင်မှုရရှိနိုင်ကြပါတယ်ယုံကြည်စိတ်ချစွာဖြင့်ရုပ်ဆိုပူဇော်ကြပါကအထူးမြတ်တဲ့အကျိုးအာနိသင်များတွေ့သည့်ခံစားကြရမှာပါဒီဂါထာတော်နဲ့ပတ်သက်ပြီးမှတ်သားရဘူးတာကတော့ဇလင်းမျိုးစားစီတူကျော်ထင်းဟာဂုဏ်တော်၉ပါးကိုတနေ့လျင်တစ်ထောင်ပရိစိတ်ပြီးတော့ယခုရွတ်ဆိုကြရမယ်ဂါထာတော်ကြီးကိုတနေ့လျင်တစ်ထောင်ရွတ်ဖတ်ပူဇော်လေးရှိပါတယ်သို့အတွက်ကြောင့်နဲ့စီတူကျော်ထင်းဟာစစ်တိုက်တိုင်းအနိုင်ရရှိခဲ့ပါတယ်အောင်မြင်မှုတရဖူစောင့်နိုင်ခဲ့ပါတယ်ဒီနေ့မှာဆင်းရဲသူမတစ်ယောက်ကအိမ်တိုင်းတူရကနေရွှေအိုးတစ်လုံးရလို့စီတူကျော်ထင်ဘရင်မင်းကိုစစ်တပ်ဖို့ယူဆောင်လာပါတယ်ဒီချိန်မှာစီတူကျော်ထင်ဟာဒီဂါထာတော်ကြီးကိုရွတ်ဆိုပူဇော်နေခြင်းဖြစ်ပါတယ်ဂါထာတော်ကိုရွတ်ဆိုပူဇော်နေခြင်းရွှေအိုးလာရောက်စစ်တပ်ခြင်းခံရတဲ့အတွေ့အလွန်တရာဝမ်းမြောက်ဝမ်းသာဖြစ်သွားခဲ့ပါတယ်စစ်တပ်လာတဲ့ဒီရွှေအိုးကိုလည်းပဲစီတူကျော်ထင်ကသူ့ဆင်းရဲမကိုပြန်ပြီးတော့ပေးလိုက်ပါတယ်ဒါကြောင့်ဒီဂါထာတော်ကြီးကိုရွတ်ပတ်ပူဇော်ကြတဲ့ရွှေတော်မျိုးတော်များအရက်လေးမျက်နှာအရက်ရှစ်မျက်နှာကစိန်ရွှေငွေကြောက်တံပရမများစတဲ့ရတနာတွေဝင်လာမဆဲတသေးသေးဖြစ်ကရွှင်ပြုံးပျော်ရွှင်နိုင်ကြပါစေလို့ပထနာပြုရင်းဂါထာတော်ကြီးကိုရွတ်ဆိုပူဇော်ပြပါမယ်ပထဝီမလတုံတရီသဗ္ဗညုဘောဓိမန္တလေပထဝီမလသုံးတရီတဗ္ဗညုဘောဓိမန္တလေအသင်ချေယံမာရတိနံဇေယောဇယတုမင်္ဂလံဒေဝဗုဒ္ဓကိလေသင်္စခန္ဓာမေစုပိသင်္ခါရပင်စမာရံဇီနောမုဒ္ဓတံတေဇာတာဘဝတုမေကာထာတော်နှစ်ပုဒ်ကိုပြန်ပြီးတော့ရွတ်ဆိုပြပါမယ်ပထဝီမလသုံးတရီတဗ္ဗညုဘောဓိမန္တလေအသင်္ချေယံမာရတိနံဇေယောဇေယတုမင်္ဂလံဒေဝဗုဒ္ဓကိလေသင်္စခန္ဓာမေစုပိသင်္ခါရံပင်စမာရံဇီနောဗုဒ္ဓောတံတေဇာတာဘဝတုမေဂါထာတော်ရဲ့အနှစ်မြန်မာပြန်ကိုလည်းပဲရွတ်ဆိုပြပါဦးမယ်ပထဝီမလသုံးတရီမြေရုမချာကြီးမလွန်မင်းကောင်းမြတ်သောသီခဉ္စရှိသောဗောဓိမန္တလံသဗ္ဗညုတဉာဏ်ရစ်တံကြခိုင်ဗောဓိမန္တ၌အသင်္ချေယံသင်္ချာဘွယ်ရှိတွေ့ရည်များပြားလာသောမာရတိနံမမင်းဤစသည်ပေါင်းကိုသဗ္ဗညုတရားအုပ်သောလုံးစုံကိုအကုန်သိတတ်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်စေယောယထာပါရမီအဟုံးကြောင့်မြေဝသုံးတို့ဟိအောင်ခြင်းကြီးအောင်မြင်တကဲ့သို့တထာတို့အတုမေအကျွန်တို့အားမင်္ဂလံအောင်သင့်အောင်ကြောင့်မင်္ဂလာအောင်မြင်ခြင်းဖြာဖြာသည်ဇယတုမုတ်ချမသွေအောင်မြင်ပါစေတည်းဘုရောမြတ်စွာဘုရားတခင်ကိုရောမြတ်ကြီးသည်ဒေဝဗုဒ္ဓကိလေသင်္စဒေဝဗုဒ္ဓမံကိလေသာမံ၎င်းခန္ဓာမစ္စုပိသင်္ခါရခန္ဓာမံမစ္စုမံအဘိသင်္ခါရမံတို့ကို၎င်းဣတိသောပင်စမာရငါးပါးသောမံပေါင်းကိုဇီနောအောင်တော်မူခဲ့လေပြီတန်တတတို့မံငါးပါးကိုအောင်မြင်တော်မူသောမြတ်စွာဘုရား၏ဒေဇတံအောင်မြင်တော်မူသောတကုဒေဇောအ ాను ဘောကြောင့်မေယုံကြည်စွာဖြင့်ဂါထာတော်ကိုရွတ်ဆိုခြင်းပြုလို့အကျွန်တို့အားဇေယမင်္ဂလံအောင်ခြင်းမင်္ဂလာအောင်မြင်ခြင်းဖြာဖြာတို့သည်ဘဝတုဘဝန္တုစင်စစ်မသွေဖြစ်ပါစေတည်း